လူငယ်ကမနေရဘူးကွာမင်းဒီရက်လိန်တိုင်းကြည့်ရင်မင်းတို့သွားလူငယ်တွေအခုတွေကလိန်မာမှလူငယ်တွေစ조사မှလူငယ်တွေရိုးသားမှမင်းငါညီမင်းလူလိန်နဲ့မင်းခြေမကြိုးဘူးတဲ့ခြေမကြိုးရှောက်မပြောနဲ့တဲ့မင်းခြေတကယ်ကြိုးလို့ရှိရင်တဲ့ငါအသက်အလျော်ပေးမယ်တကယ်မကြိုးဘူးဗျာကျွန်တော်သိတယ်မကြိုးတာကျွန်တော်ခြေကြိုးပါကြီးရလို့ငိုတာအဖိုးကမကြိုက်တာမင်းမလိန်ရဘူးကွာလူငယ်ဆိုတာမလိန်ရဘူးလူငယ်တွေလိန်လို့အဲ့ဒီလူငယ်တွေကြည့်လို့လူကြီးလူလိန်တွေဖြစ်ကုန်မှာပေါ့လူငယ်လူလိန်ဖြစ်ရင်လူကြီးလူလိန်ဖြစ်ရင်ဘယ်ကောင်းတော့မလဲတဲ့မင်းလိန်လို့ရှိရင်ငါဒုက္ခပဲတဲ့ငါအသက်ကြီးရင်မင်းလက်ထက်ငါအရာမှာခွာမင်းကလိန်ပြောတတ်တယ်မင်းပလီပလာတအားလုပ်တယ်ပြားစမ်းတယ်သူကျွန်တော်ဇက်ခနဲ့ဆွဲပြီးတော့ပယုတ်စီနဲ့ကျွန်တော်ပုတ်ပေးတာကျွန်တော်အဖိုးတော်နဲ့ကြောက်တယ်ဗျာသူ့လှန်ကြီးအောင်ကျွန်တော်ကြောက်တာအဲ့ဒါနဲ့ကျွန်တော်ကအဖိုးမရဲတရဲလေးကြည့်ပြီးချွဲတာပေါ့ဖိုးကသားအောင်မချက်ပါဘူးဗျာဟောကျွန်တော်ချွဲတာဗျာအဖိုးကထမင်းစားရင်းနဲ့ငါမင်းသိချစ်တာပေါ့ငါညီရတဲ့မင်းသိချစ်လို့ငါမဖမ်းတာတဲ့မင်းခုံချိုင်ငါမဖမ်းတာချစ်လို့ကွာချစ်ဖိုးတောက်ဖမ်းမှာပေါ့ဟာဒီမြန်ငါမြည်တယ်မင်းတို့စံရွေးတော့ငါစံထက်ခဲ့တာလေငရုတ်တိရောက်တော့ပဲခိုင်းတာမင်းတို့မချစ်လို့မဟုတ်ငါတို့ကရုပ်မာတာမဟုတ်ဘူး